မင်္ဂလာပါဗျကျွန်တော်တို့ရိုင်ရောပါခုနေမှာတော့ကျွန်တော်ကရောသားတို့ဒိုင်းမွန်800ဒီအများဆုံးရနိုင်မဲ့ MMBB Creator Cup ကနေပြီးတော့ဒီစိန်နေရောက်ဟောဗီဒီယိုအတိတ်မလုပ်တတ်ဘူးဆိုတဲ့လူတွေအတွက်ကျွန်တော်ကပြပြပေးမှာဖြစ်ပါတယ်ဗျခဲအဲ့ဒီတော့ဆက်လိုက်ကြရအောင်ဒီလိုနေနဲ့ဒီ MMB Creator Cup ကအများဆုံးစိန်ဘလောက်ရရလဲဆိုတာကိုသိနေတဲ့လူတွေတော့ပြောပါပြီးမှဖြစ်ပါတယ်ဗျ။အများဆုံးကတော့ဒီ TikTok အတွက်ဆိုလို့ရှိရင်တော့ဒိုင်းမွန်အများဆုံး900နေရာတည်းရနိုင်ပါတယ်။တကယ်လို့ YouTube အတွက်ဆိုလို့ရှိရင်တော့ဒိုင်းမွန်အများဆုံးဒီ900နေမှာ800တည်းကိုရနိုင်ပါတယ်ဗျ။အားကြောင့်လဲဆိုလို့ရှိရင်ဒီ event တစ်ခုအတွက်ဗီဒီယိုက3မိုးတင်လို့ရပါတယ်။တကယ်လို့3မိုးစလုံးကောင်းနေလို့ရှိရင်တော့ Brother တို့ကို3မိုးစာအတွက်စိန်လေးပေးမှဖြစ်ပါတယ်ဗျ။ TikTok အတွက်ဆိုလို့ရှိရင်ဒီပုတ်စာအတွက်ကိုဒိုင်းမွန်600တည်းအများဆုံးပေးပါတယ်။ YouTube အတွက်ဆိုလို့ရှိရင်တော့ဒီပုတ်စီကို1650တည်းအများဆုံးပေးပါတယ်ဗျ။ဒါပေမဲ့ Chinese တက်ရ MMBB ကျောင်းဝင်တင်ရတယ် event မှာဆိုလို့ရှိရင်တော့အများဆုံးကဒီ TikTok တော့ဆိုလို့ရှိရင်ဒိုင်းမွန်500ပဲရတယ်ဒီလိုတော့ဆိုလို့ရှိရင်တော့ဒိုင်းမွန်550ပဲရပါတယ်အဲ့ဒီတော့တပုတ်စီတော့ကိုဒိုင်းမွန်650ပဲရတယ်ထားပါအောင်ဗျာ event တစ်ခုတော့3မိုးတင်ရမှာဖြစ်တဲ့အတွက်ဒိုင်းမွန်က3မိုးသာတော့ဆိုလို့ရှိရင်ဒိုင်းမွန် 1950 ရမှာဖြစ်ပါတယ်ဗျာအဲ့ဒါက event တစ်ခုသာတော့ပဲရှိသေးပါတယ် event ရဲ့ winner list ကနှစ်ပတ်ကိုတစ်ခါထွက်တာဖြစ်ပါတယ်အဲ့ဒီ winner list ထဲမှာဆိုလို့ရှိရင်တော့ကို Chinese တက်ရ MMB ကြောင့်ကဒီလို့လို့ရတယ် winner list တွေပါသလို event ရဲ့တမက်ရှိရလုတ်ပေးရတဲ့ winner list တွေလည်းပါပါတယ် brother တို့အနေနဲ့ event တိုင်းတော့ video 3မိုးစီလုတ်ထားမယ်3မိုးစလုံးကလည်းအရင်ကောင်းပြီးတော့အကြိုက်တွေ့တဲ့ video တွေဖြစ်နေမယ်ဆိုလို့ရှိရင်တော့ brother တို့အနေနဲ့စုစုပေါင်းဒိုင်းမွန်က900နေရာဒီအများဆုံးရနိုင်မှာဖြစ်ပါတယ်ဗျအားကြောင့်လဲဆိုလို့ရှိရင်ဒီ winner list က event 4ဦးသာတို့လာတာဖြစ်လို့ပါဗျအဲ့ဒီတော့ diamond အလောက်အများကြီးမရလည်းဖြစ်တယ် winner list ထွက်တိုင်းမှာကိုယ့်နာမည်ပါပြီးတော့စင်ရရင်တော်ပြီ editing scale လည်းမရှိဘူးဆိုတဲ့သူတွေအတွက်ကျွန်တော်ကခုနေပြပြပေးမှာဖြစ်ပါတယ်ဗျကျွန်တော်ကိုယ်တိုင်လည်းစမ်းသပ်ပြီးလုပ်ကြည့်ပါသေးတယ်တကယ်လည်းရလို့ကျွန်တော်တင်ပြတာဖြစ်ပါတယ်အရင်ဆုံးအနေနဲ့ကတော့ brother တို့ဆော့ထားတဲ့ဒီ highlight ဒါမှမဟုတ်လို့ရှိရင် gameplay တဲ့ဟာအကြိုက်ဆုံးနေရာလေးကိုတော့ recording လေးဖန်ထားဖို့လိုပါတယ်ဗျအဲ့ဒီလိုမျိုး recording ဖန်ပြီဆိုတော့လည်းကျွန်တော်အနေနဲ့ဒီ cut ထဲကိုရင်သွားပါမယ် cut ထဲကိုရောက်ပြီဆိုတော့လည်း brother တို့အနေနဲ့ဒီအောက်က temperature ဆိုတာလေးကိုနှိမ့်လိုက်ပါဗျကျွန်တော်အနေနဲ့ကဒီ body နဲ့ပတ်သက်တဲ့အကြောင်းအရာတွေမှမဟုတ်လို့ဒီ body MM edit ပေါ့နော်အဲ့ဒါလေးကိုနှိမ့်လိုက်မယ်အဲ့ဒီလိုနှိမ့်လိုက်ရင်တော့ temperature ဒီအများကြီးပေါ်လာပါလိမ့်မယ်အဲ့ဒီထဲမှာမှကိုအချိုင်းဆုံးတစ်ခုကိုနှိမ့်လိုက်ပါဗျကျိုက်ရဆိုလို့ရှိရင်တော့ U temperature ဆိုတာလေးကိုနှိမ့်လိုက်ပါအဲ့ဒီမှာသူကနှစ်ခုဆိုလို့ရှိရင်ကိုကျိုင်းနေသောဆုံးဓာတ်ပုံဒါမှမဟုတ်လို့ရှိရင်ဗီရိုနဲ့တွဲပြီးတော့နှစ်ခုတင်ပြလို့ရပါတယ်အဲ့ဒီတော့ကျွန်တော်ကတော့ဒီဓာတ်ပုံနဲ့ဗီရိုနှစ်ခုတွဲပြီးတော့တင်ပြတာဖြစ်ပါတယ်အဲ့ဒီနေရာမှာဒီဗီဒီယိုကခွင့်မကျဘူးဆိုလို့ရှိရင်လည်းဗီဒီယိုကိုနှိပ်ပြီးလို့ရှိရင်တော့အနေနဲ့ပြန်ပြီးတော့ crawl လုပ်ပြီးလို့ရပါတယ်အစင်ပြေဆုံးနေရာကိုထားလို့ရပြီဆိုလို့ရှိရင်တော့ brother တို့အနေနဲ့ဒီ combine ဆိုတာလေးကိုနှိပ်လိုက်ပါဗျပြီးရင်တော့ဒီ export ဆိုတာလေးကိုနှိပ်လိုက်ပါအဲ့ဒီမှာဆိုလို့ရှိရင်တော့ export without water map ဆိုတာလေးကိုနှိပ်လိုက်ပါဗျအဲ့ဒါအခါမှာဒီကက်ကက်ဆိုတဲ့စာသားကြီးကဗီဒီယိုမှာပေါ်မနေတော့မှဖြစ်ပါတယ်ဗျအဲ့ဒီလိုမျိုး export လုပ်ပြီးဆိုတာနဲ့ brother တို့အနေနဲ့ခုလိုဗီဒီယိုလေးရရှိမှဖြစ်ပါတယ်ဒီဗီဒီယိုက brother တို့ကိုကျွန်တော်ကအစမ်းလုပ်ပြရတဲ့အတွက်ကျွန်တော်အထဲမှာတော့ comment မှာ comment နေပဲ brother တို့အနေနဲ့အတက်ပို့ပြီးအများကြီးပို့ပြီးတော့ comment template တွေကိုသုံးလို့ရပါတယ်ဗျအဲ့ဒီလိုမျိုးကိုကြိုက်တဲ့ဗီဒီယိုတစ်ခုရပြီဆိုတော့နဲ့ brother တို့အနေနဲ့ဒီတင်မဲ့နေရာမှာ lower chat တွေဖြစ်တဲ့ headset တွေထည့်မယ်ပြီးရင် phone ဖြစ်မယ် phone နေလိုက်မယ်ဆိုလို့ရှိရင်တော့ပြီးပါပြီအဲ့ဒီလိုမျိုး lower chat တွေလည်းမြည်တတ်ဘူး phone လည်းမဖြစ်တတ်ဘူး phone လည်းမတင်တတ်ဘူးဆိုတဲ့လူတွေတော့ကတော့ကျွန်တော်အနေနဲ့အရင်တုန်းကတင်မိထားတဲ့ဒီ MCC phone ပြင်းနေဗီဒီယိုတွေ Discord ကောင်းပွင့်နေဗီဒီယိုတွေရှိပါတယ်ဗျအဲ့ဒီမှာတော့ပြီးတော့ကြည့်ရှုနိုင်ပါတယ်ခုကတော့ဒီအလွယ်ဆုံးဗီဒီယို edit လုပ်နေကိုတင်ပြပေးတာဖြစ်ပါတယ်ဗျ brother တို့အနေနဲ့အဆင်ပြေပါလို့ဆုတောင်းပေးပါရယ်အားလုံးကိုကျေးဇူးတူပဲတင်ရှိပါရယ်ဗျဗီဒီယိုမှာအမားတူတူနဲ့ပါဝါတာလေးလိုအပ်ချက်တွေရှိနေရင်လည်းကျွန်တော်အနေနဲ့နှုတ်ညွှန်းတောင်းပါရယ်ဗျ